မင်္ဂလာရှိသောညနေခင်းဖြစ်ပါစေ။မွန်းနေ့ရှင်သခင်ယေရှုခရစ်တော်ဖျားရဲ့ကောင်းကြီးမင်္ဂလာသင်တို့ပေါ်စုစီစဉ်ပါစေ။ဂျေဇုတော်ကြောင့်ကျွန်တော်ဒီဇင်ဘာလ16ရက်နေ့ထိရောက်ရှိလာပါပြီ။ရှေးရှုခွန်အားယူတော်သူများပေါ်စုညီသက်ချင်းတဲ့ကွာ။သာဝရတန်နဲ့ဆက်ဆိုင်သောဂရိတော်ကောင်းကြီးတက်ရောက်ပါစေ။နောက်ကတော်တော်ဆက်ကကြပါစို့။အရှင်ဖျားဂျေဇုတင်ပါတယ်။မွန်းနေ့တော်ချိန်ကာလ
ကျွန်တော်ကြည့်စုတင်တယ်ဒီကနေ့ညနေနားထောင်မဲ့သူအားလုံးကိုကောင်းချီးပေးပါတယ်ကျွန်တော်ပြောခြင်းထက်ကိုတော့ပြောခြင်းသာဖြစ်စေပါအနောက်ရှာအားလုံးဝေးစေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်ကျွန်တော်စာရဲမှာသခင်ယေရှုခရစ်တော်အာသမချမ်းသာတအုပ်လုံးမှာညီညွတ်ချက်များကျွန်တော်လေ့လာနေပါတယ်ယေရှုခရစ်တော်နဲ့သက်ဆိုင်ပြီးချမ်း
တဲ့ကျမ်းစာတိုင်းမှာကျမ်းစာရဲ့ကျမ်းစာအုပ်ရဲ့ကျမ်းအခန်းကြီးတိုင်းမှာသခင်ယေရှုခရစ်တော်ကိုဖော်ပြထားတယ်ရည်ညွှန်းထားတယ်အဲ့တော့ကျွန်တော်ဒီခရစ်မတ်ချိန်မှာယေရှုခရစ်တော်မွေးနေ့ရှင်နဲ့ပတ်သက်ပြီးအသေးစိတ်လိတ်လာတာမင်္ဂလာရှိတယ်ဆိုတာတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီကောင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်လိတ်လာတာအခုစာလံကျမ်းထိရောက်ပြီဖြစ်တယ်ကပောက်ကျမ်းထွန်းမြောက်ကျမ်းဝိပ္ပယကျမ်းတောလီယာကျမ်းတရားဟောရာကျမ်းယောရှုမတ်စာတရားသူကြီးမတ်စာဘုရားဝတ္ထုဓမ္မရာဇဝင်ပထမဆောင်ဒုတိယဆောင်တတိယဆောင်ရာဇဝင်ကျုပ်ပထမဆောင်ဒုတိယဆောင်အိဇရာမတ်စာနေဟမိမတ်စာအေးသဒါဝတ္ထုယောဘဝတ္ထုအထိကျွန်တော်လိတ်လာခဲ့ပြီအဲ့ဒီကျမ်းတွေမှာသခင်ယေရှုခရစ်တော်နဲ့ပတ်သက်ပြီးကျမ်းတိုင်းမှာရည်ညွှန်းချက်တွေရှိတယ်အခုလည်းကျွန်တော်စာလံကျမ်းနဲ့ပတ်သက်ပြီးကျွန်တော်လိတ်လာတာစာလံကျမ်းတစ်ကျမ်းထဲမှာပဲသခင်ယေရှုနဲ့ပတ်သက်ပြီးတော့အချက်ခုနှစ်ချက်ရည်ညွှန်းထားတယ်စာလံကျမ်းအခန်းကြီး1ကနေအခန်းကြီး150ထိရှိပါတယ်အဲ့တော့အဲ့ဒီအချက်ခုနှစ်ချက်မှာကျွန်တော်မနေ့က3ချက်ပြီးသွားပါပြီ။ဒေးလေးညနေကျွန်တော်ကျန်တဲ့4ချက်ကိုကျွန်တော်လေ့လာမှာဖြစ်တယ်။အသခင်ရှုကိုစာလံကျမ်းမှာဘယ်လိုညွှန်းထားလဲဆိုတော့နံပါတ်1ကောင်းကြီးခံတော်သူ။အသခင်ရှုဒီကောင်းကြီးခံတော်သူဆိုတော့သခင်ရှုကျွန်တော်နှလုံးသားထဲမှာခေါ်ဖိတ်လက်ခံထားရင်သခင်ရှုကျွန်တော်ရဲ့သက်တာမှာရှိရင်ကျွန်တော်လည်းဘာခံစားရမလဲ။ကောင်းကြီးခံစားရမှာဖြစ်တယ်။နံပါတ်2ဒုတိယတော့သခင်ရှုကိုဘာနဲ့ညွှန်းထားလဲဆိုတော့စာလံကျမ်းကဖခင်ရဲ့သားတော်အော်သခင်ယေရှုခရစ်တော်ဖခင်ဟာခပြီးတော်ဖခင်သာရဖခင်ရဲ့တပါးတော်သားတော်လို့ဝန်ခံတော်သူဟာလောကကိုအောင်တော်သူတောင်ဒီကနေ့သားတော်ကိုရတော်သူဟာခသိန်းတော်ရောက်ဘာဖြစ်လဲရတယ်တောင်ဒီကနေ့ဆာလံကျမ်းမှာသခင်ယေရှုခရစ်တော်ဖခင်ကိုဖခင်သားတော်လို့ရည်ညွှန်းထားတယ်တတိယတစ်ခုကတော့ဆာလံကျမ်းထဲမှာသခင်ယေရှုခရစ်တော်ကိုတတိယတစ်ခုကအသေးခံတော်သူသခင်ယေရှုဟာအသက်ခံရတာမဟုတ်အသေးခံပြီးကားတိုင်းကနေ၃ရက်မြောက်နေ့ထမြောက်ပြီးကျွန်တော်တို့ကိုကဲဒီညင်းပေးခဲ့တယ်ဖျားဖြစ်တယ်ဆိုတာကိုဒီဆာလံကျမ်းမှာတတိယချက်အနေနဲ့ရည်ညွှန်းတယ်အဲ့တော့ဆာလံကျမ်းမှာကလေးကသခင်ယေရှုနဲ့ပတ်သက်ပြီးညွှန်းထားတယ်ဆိုတာကသခင်ယေရှုခရစ်တော်ဘုရားကျွန်တော်တို့ကြီးမားတဲ့ကဲဒီညင်းကိုရရှိစေဖို့ကောင်းငင်ကနေလာမဲ့ဖျားဖြစ်တယ်ဆိုတာကိုအတိလင်းဖော်ပြထားတယ်ဆိုတာကိုဒီဆာလံကျမ်းအဖြစ်ကျွန်တော်တို့တွေ့ရတယ်ဒါကိုကျွန်တော်မနေ့က3ချက်လေ့လာပြီးပြီအခုကျန်တဲ့အချက်၄ချက်အဲ့တော့ဘောင်း9ချက်ဆာလံကျမ်းတစ်ကျမ်းလုံးမှာပဲသခင်ယေရှုနဲ့ပတ်သက်ပြီးအချက်9ချက်ဖော်ပြထားတယ်ကဲဟုတ်ပြီနံပါတ်4နံပါတ်4အချက်ကတော့သခင်ယေရှုကိုဆာလံကျမ်းထဲမှာဗာရေးထားလဲဆိုတော့ထမြောက်တော်သူလို့ရေးထားတယ်သခင်ယေရှုကထမြောက်တော်သူကဲ23ခုမြောက်သောဆာလံပိုင်ငယ်6ကဲကျွန်တော်ဖတ်ကြည့်မယ်နော်အကေစစ်စစ်ကျွန်တော်ဒီဂျေဇုနဲ့ဂိယူနာကိုသလုံးခံစား၍ဂျေဇုနဲ့ဂိယူနာဆိုတော့ grace and mercy ယေရှုနဲ့ဂိယူနာဒုက္ခနဲ့ပြဿနာကိုခံစား၍လို့မရေးထားဘူးမိတ်ဆွေယောဂာနဲ့အကျွေးထူခြင်းခံစား၍လို့မရေးထားပါဘူးအန္တရာယ်တွေ့ခြင်းနဲ့မလုံခြုံခြင်းကိုခံစား၍လို့မရေးထားပါဘူးတော့ဘယ်လိုရေးထားလဲယေရှုနဲ့ဂိယူနာ grace and mercy ကျွန်တော်ခံစားရမှာယေရှုနဲ့ဂိယူနာပဲမိတ်ဆွေဘာကြောင့်လဲသခင်ယေရှုအားဖြင့်ဘောင်းနေတော့သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခဲ့တဲ့တကြောင်ကျွန်တော်ကယေရှုနဲ့ဂိယူနာကိုတစ်လုံးခံစားပြီးထာဝရဘုရားကြီးအိမ်တော်မှာအစင်မြဲနေရပါလိမ့်မည်အစင်မြဲနေရမှာ always not sometime ဘုရားကြီးအိမ်တော်မှာတစ်ခါလေသွားနေရမှာမဟုတ်အစင်မြဲနေရမှာဘာလို့ကြောင့်လဲထမြောက်တဲ့ယေရှုခရစ်တော်ကိုယက်ထားလို့ဒေါ23ခုမြောက်သောဆာလံပိုက်ငယ်6ကဒီလိုဖော်ပြတယ်အကယ်စစ်စစ်ကျွန်ုပ်ဒီဂျေဇုနဲ့ဂိယူနာကိုခံစား၍ထောက်ပြကြီးအိမ်တော်မှာအစင်မြဲ
နေရပါလိမ့်မယ်နော်တောင်းအင်္ဂလိပ်ကျမ်းစာမှာဆိုဟာလာ surely goodness and mercy shall follow me ယေရှုနဲ့ကိနာကျွန်တော်နောက်ကိုလိုက်လာတာကျွန်တော်ကယေရှုကိနာနောက်လိုက်တာမဟုတ်ကျွန်တော်တဲမှာသခင်ရှုရှိတဲ့ကြောင့်ယေရှုနဲ့ကိနာကျွန်တော်နောက်ကိုလိုက်လာတာစားစရာနောက်ကိုကျွန်တော်ကလိုက်ရှာတာမဟုတ်စားစရာတွေကကိုနောက်ကိုပြန်လိုက်လာတာကောင်းကြီးနောက်ကိုလိုက်ရှာတာမဟုတ်ကောင်းကြီးတွေကကိုနောက်ပြန်လိုက်လာတာကျမ်းမာခြင်းနောက်ကိုကိုကလိုက်တာမဟုတ်သခင်ရှုရှိတဲ့ကြောင့်ကျမ်းမာခြင်းတွေကကိုနောက်ကိုလိုက်လာတာဒါကိုပြောချင်တာဒါကြောင့်ဒီ23ခုမြောက်သောဆာလံပိုက်ငယ်6ကသိရချေတယ် Surely goodness and mercy shall follow me all the days of my life and I will dwell in the house of the Lord forever ကျွန်တော်ကသခင်ရှုခရစ်တော်ထမြောက်တဲ့အရှင်ကိုရတဲ့အတွက်ကြောင့်ကျွန်တော်နေရမှာကဒုက္ခဆင်းရဲပြဿနာတွေမှာမဟုတ်တော့ဘူးမိတ်ဆွေတဲ့ကျွန်တော်နေရမှာဘာဖြစ်လဲထမြောက်တဲ့အရှင်ကြောင့်ထပ်ပြည့်အိမ်တော်မှာဘာဖြစ်လဲအစင်မြင်နေရမှာတခါလေမိခင်တယောက်ရဲ့ဘိုက်ထဲမှာမမွေးခင်နေရတဲ့ကလေးကတအိမ်ထဲမှာသားအိမ်တအိမ်ထဲမှာဟာကြုံမိနေရတာတောင်ကလေးတွေကကိုယ်ဝေးလေးနေရအိမ်ကနေမှာလောကကြီးထဲမှာအမေကမွေးလို့ဒုတိယအိမ်လောကအိမ်ထဲရောက်လာတော့ဟာလောကအိမ်မှာလည်းပြဿနာတွေဒုက္ခတွေဟာအများကြီးအစဉ်ပြေခြင်းတွေလည်းရှိတယ်ဟာဒုက္ခပြဿနာတွေလည်းရှိတယ်ဒါပေမဲ့တတိယအိမ်ကျတော့ကောင်းငင်အိမ်ကောင်းငင်အိမ်ကျတော့ဘာဖြစ်လဲဟာဘောမြောက်ချင်းနေတဲ့တောင်းခလေးတယောက်ကသူ့ဘိုက်ထဲမှာသားအိမ်တအိမ်ရလာတယ်ဒုတိယအိမ်ကလောကအိမ်မှာနေတယ်တတိယအိမ်ကသခင်ရှုခရစ်တော်ကယ်တင်ရှင်ဖြစ်ထမြောက်တဲ့ရှင်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ရင်ကောင်းငင်အိမ်မှာဟာဘောမြောက်စွာနေရဒါကိုဆာလံချမ်းကကြိုပြီးညွှန်းတာနောက်23ခုမြောက်သောဆာလံပိုက်ငင်စစ်က6ကအကဲစစ်စစ်ကျွန်တော်ဒီကျေးဇူးနဲ့ကိနာကိုတစ်လုံးခန်းစားယူထောက်ပြအိမ်တော်မှာဆင်မြင်နေရပါလိမ့်မယ်။ဒါဒီကနေ့တဲ့ကိုကျေးဇူးနဲ့ကိနာကလွှမ်းခြုံထားမှာဖြစ်တယ်။ဘာကြောင့်လဲ?ထားမြောက်တဲ့သခင်ယေရှုကြောင့်။နောက်ဒီကနေ့ကျွန်တော်ကမိုးနေတော်ချိန်ကာလမှာထားမြောက်တဲ့ယေရှုခရစ်တော်ဖျားကိုယှထမ်းရင်ကျေးဇူးကိနာတွေကတဲ့နောက်လိုက်နေမယ်။လောကအိမ်မှာပြဿနာတွေဒုက္ခတွေများပေမဲ့တနေ့သင်ပြန်ရမယ်ကောင်းငင်အိမ်ကတခိရှုခရစ်တော်ဖျားသိအောင်ဝမ်းပြောင်းစွာဖြင့်စောင့်ကြိုးနေမယ်ဒါကိုကျမ်းစာမှာဆာလံကျမ်းမှာကလေးကတခိရှုအကြောင်းကိုဖော်ပြထားတာဒါသိရေးကြီးတယ်ဒါပေမဲ့ခုရှိတယ်ကျွန်တော်ဒီထောင်းမြောက်တဲ့ခြင်းရထားမှာအဲ့ဒီယေရှုနဲ့ကိနာကိုခံစားရမယ်ထပ်ပြည့်အိမ်တော်မှာတစ်လုံးနေရမှာဖြစ်တယ်ထပ်ပြည့်အိမ်တော်ဆိုတာဝမ်းပြောင်းခြင်းတွေရှိတဲ့နေရာမျက်ရည်ကျခြင်းတွေချုပ်ငိမ့်တဲ့နေရာဦးနာကြိုးကမ်းမရှိတော့တဲ့ထပ်ပြည့်ရဲ့အိမ်တော်ကိုသွားဖို့ထားမြောက်တဲ့အရှင်ရတာမှသွားလို့ရမှာဖြစ်တယ်။ဒါကြောင့်ဆာလံကျမ်းကသခင်ရှုဘာနဲ့ညွှန်ထားလဲ။ထားမြောက်သောသူလို့ညွှန်ထားတာဖြစ်တယ်။နံပါတ်၄နံပါတ်၅နံပါတ်၅ချက်ကတော့သခင်ရှုကိုဆာလံကျမ်းကဘာထက်ညွှန်ထားလဲ။နံပါတ်၅ကကြွလာသောသူသခင်ရှုကလူကနေမွေးပြီးသွားဖျားဖြစ်သွားတာမဟုတ်ဘူးမိတ်ဆွေ။ဖျားကနေသူကလူဇာတိလာခံတာအဲအဲ့ဒါကွာချားတယ်။ဒါကြောင့်ကျမ်းစာပြောဟာသခင်ရှုကကြွလာတယ်ပြောချင်တာကသူကလူကနေဖျားဖြစ်ဖို့ကြိုးစားပြီးဖြစ်သွားတာမဟုတ်ဘူးဖျားကနေလူသားကိုကယ်ဖို့လူဇာတိခံပြီးကောင်းငင်ကနေမြေကြီးကြွလာတာတဲ့အဲဒါကိုဆာလံကျမ်းအတိအကျရေးထားတယ်ကဲပမာရေးထားလဲ24ခုမြောက်သောဆာလံပိုက်ငယ်6 24ခုမြောက်သောဆာလံပိုက်ငယ်6ကဲကျွန်တော်ဖတ်ကြည့်မယ်ထိုသူသည်ထာဝရဘုရားကိုရှာသောမျိုးမျက်နာတော်ကိုရှာသောယာကုပ်အမျိုးဖြစ်သည်နော်အဲ့တော့24ခုမြောက်သောဆာလံအပိုင်ငယ်6ထိုသူသည်ထောက်ပြရဲ့ကိုရှာသောသူယာကုပ်မျက်နာတော်ကိုရှာသောယာကုပ်အမျိုးဖြစ်သည်ထိုသူသည်ထောက်ပြကိုရှာသောသူဆိုတာသခင်ရှုခရစ်တော်ကကြွလာတဲ့အခါဟလာခမည်းတော်ဘုရားအလိုဆောင်တာတောင်းထောက်ပြကိုရှာသောသူယာကုပ်အမျိုးကိုမျက်နာတော်ကိုရှာသောယာကုပ်အမျိုးဖြစ်တယ်ပြောချင်တာကသခင်ရှုခရစ်တော်ဘုရားကောင်းငင်ကကြွလာတဲ့တကြောင်နဲ့ထာဝရဘုရားခမည်းတော်ဘုရားရဲ့မျက်နှာကိုပဲရှာတယ်ခမည်းတော်ဘုရားအလိုကိုပဲဆောင်တယ်လူလိုမဆောင်ဘူးတဲ့ဘုသူလိုပဲဆောင်တယ်ခမည်းတော်ဘုရားအလိုပဲဆောင်တယ်ဘာကြောင့်လဲကြွလာတော်သူဖြစ်တယ်တောင်းတကနေ့လောကီမှာလူတွေကပြဿနာရှာတယ်ကျင်ရရှာတယ်အလုရှာတယ်
सिवाई असेंबली में निया शारे कोटवा गांव जों पे में यागु शापुई ले तके शुक्रित अभियार रो बाबे ले टू दूधी तब याउ शादो अम्यू तब याउ इम्यान नारो शाले कभी रो भियाये अलूडाइन अतेशना देखने जनरो वा भाष्याले में सुई संजा जे लोगा इमा हाला दोखा रे प्यातनारे मोंचा जेने उ शानी राला कोटवा गांव जों पे में निथा उ शानी राला तब उसके यीशु क्रिस्ट आगे तो ठहरा भिया ये मैं नारोगु श्यामला काम के घर लारे ऐसे पिये डर जाऊं जो आला दो तू पिये डर जाऊं कमी रो भिया ये लोगों सांग दो कमी रो भिया उस शारे ताऊ बियोर तब उसके यीशु क्रिस्ट आदि जो आला दो तू पिये जो आला दो तू सुरा तू का पया अप्पी कानी तो जो आला लूगा ने ची म्याव लाई लू तो अब यहाँ पे दौड़ा महोबु तो का पयां जाती गाने पयां अप्शे गाने लू जाती लाखा तब तो चुआ लादो तू तब तो माँ पयां अप्शे चाहिए शीने बीता तब तो कहने तू म्याव लोग दे नुवे तू ब्याव लोग दे तीरे तू शेयाव लोग दे बाव तो पयां जाती ची पयां जाती स्वाते पयां तब निकनी क्रिसमस काला माहला यीशु क्रिस्ट ओने पता भी चरु नहीं डाई चंस आरे मार ली लाने रा चरु वालो अमी वाने आला प्यार ये चंस इन्हें मुई ला तब तो यीशु क्रिस्ट डोजा रो प्यार का नहीं लूजा नहीं लाखा ना तो रो प्यार भी नहीं ला तब जो आला रे प्यार मा अगो बाबी ला तब तू ठे मा कोशी रे तू आ तब अलोंजों डोगु पी नहीं ना चौला रे देखी इशू रे तब इन्हें तो ये अलोंजों में भी जोंग जीने या बतू जाऊँ या नहीं ने देखी इशू जाऊँ या नहीं बताऊँ नहीं तू आ चौला दो तू योगी ये योला रामो योगी ये पिला रामो योगी ये जी पोला रामो तू आ प्यानी ने चौला तो यार तू ठे सालंचाएं ये पोप्यारे चक होने चाहिए मांगागू में उच्च का बाले चौला दो दू तो किसी चौला रे जाऊं हाँ तो किसी चौला रे नियाऊं चूजूरे तो मासन भी जिन्शी है उमा सोजू जंजा मा जीरिकोम्यू जाऊं में बियों में के जीरिकोम्यू मा जंजा मा टेंशारे लूटाऊं याऊं शीरे तमाऊ मासू � बाटी में नमः तो वां जके रखा काले दिलों में ये रिकॉम्यो मातू ने रे प्यान लूरी उधु कुनी लाई देखा ये रिकॉम्यो टम्यो लों प्योवे में तू एंग लो दौर प्योंज नागा प्यान लो लाई दे प्यान लूरी उधु कुनी लाई दा असंभी दौर नाउ डी टम्बे काला माले डी ये रिकॉम्यो तो किशु वने का बाटी में बाड़ी में क्या ना हो तो किन्शुआ वाले तो खोला गया है मियांलो भी लाइक प्योज़ ना चुआ लाने दुगु बाड़ी में का वाम्यां सुआ चोजूरे का तू तो ऐसे भी दौर अरे कि नहीं आप ही जने चलो तो चुआ लाने तो कि शुक्रिया जनों आप एजेंट है वाम्यां सुआ चोजूलाई है ते मामा पीले की सारी बाबिल तो किसी को तू टूट जनों ने तो हमें मौटा चीरे जो आ रहे भैया वो तू चूरे का तू ऐमा तो क्या को काम जीप चल ऐडी यहाँ ठावरा था यारे ऐडी जगह यहाँ वाम्या हो यारे बताओ ना जो आ रहे शेर तू चूला ही लो देखने मुनी मा हला मुनी रोचे इंगा हला मा जो आ रहे ये शुक्र तो चूजू जे हाँ जके के तो ऐ दो यार लोग जीरी कॉम्यू मानी रा तो के तो चलो चूज़ उटा तो तू फिर बोलू रे सुराने मंगाने ने आप ही चले के नमः चाव तो कि शुक्र दो सालंजा माने नमः चाव बालू बा पहलू जिंजों ले ओक्सो दो तू कौन सा नकुमियां दो सालं पाइंगे सन्ने कौन सा नकुमियां दो सालं पाइंगे सन्ने के गोगे या मशी सिंह दो तू गोलगांव छांता पीरो मुले मी आमे तो कि इन शुक्रित वा उक्सूरे भैया आप से डर जाओ
ngam mo do tu ko le chwe nai ne sin ye do tu ko le pe nai ne ma cha ma ne tu ko le cha ma si dai ne tu the ma akon long shi le ba chang tu au so de chang tu akon long thauk pe nai ne ba chang ne kaung yin nai ngan naw ye a shin phit de chang lu da wo kaung yin nai ngan naw pu pe nai de lo lu da ri ye lo a chat ko le tu pe nai ne ba chang tu au so do shin taw din ni sa lan chang ngan number 6 nyon ne ဒီရှုပါရင်ကြောင့်လည်းအုပ်ဆိုးသောရှင်အဲ့ဒီကနေ့ချက်တော်ညီကောင်မကဒီကနေ့ကျွန်တော်တို့ဆင်ကြမယ်ကျွန်တော်တို့အုပ်ဆိုးတာဘာလဲဒေါသလားကျွန်တော်တို့အုပ်ဆိုးတာဘာလဲအတ္တ၄လားကျွန်တော်တို့အုပ်ဆိုးတာဘာလဲခွင့်မလွန်နိုင်ခြင်းလားကျွန်တော်တို့အုပ်ဆိုးတာဘာလဲချိန်အောင်ခြင်းလားဒါမှမဟုတ်ကျွန်တော်တို့အုပ်ဆိုးတာသခင်ယေရှုခရစ်တော်လားစင်စားအေးသခင်ယေရှုခရစ်တော်သာအုပ်ဆိုးရင်ဟုတ်တယ်သင်အော်ဟစ်တဲ့တောင်သူကနားညောင်းမယ်သင်လိုတာသူဖြည့်ပေးမယ်ဒါကြောင့်ငမုံတော်သူအော်ဟစ်တော်ခါကိုယ်ခွေရမရှိဆင်းရဲတော်သူကို၎င်းတခိရှုချမ်းသာပြီးလိမ့်မယ်အဲ့ဒါကိုဘုရားဖော်ပြထားလဲဆာလံကျမ်းမှာ52ခုမြောက်သောဆာလံပိုက်ငယ်7မှာဖော်ပြထားတယ်ဒါကြောင့်ကျွန်တော်တို့အုပ်ဆိုးတာတခိရှုဖြစ်ပါစေလို့နံပါတ်6အနေနဲ့အားပေးခြင်းနဲ့ကဲနံပါတ်9နောက်ဆုံးတစ်ချက်ဒါတော့ဆာလံကျမ်းမှာတခိရှုခရစ်တော်နဲ့ညီညွန်းတာတခိရှုခရစ်တော်ကိုဆာလံကျမ်းကဘယ်လိုညီညွန်းလဲ9ခုမြောက်ကချီးမွမ်းခြင်းကိုကောင်းဆောင်သူတကယ်ရှိခရစ်တော်ဖျားချီးမွမ်းခြင်းကိုဥဆောင်တဲ့အရှင်ပဲ။ကဲ150ခုမြောက်သောစာလံပိုက်ငယ်1မှာဒီလိုရေးထားပါတယ်။တန်ရှင်းရာဌာနတော်၌ဖျားသခင်ကိုချီးမွမ်းကြလော။ဘုံတော်ထင်ရှားရာကောင်းကင်မျက်နှာပေါ်မှာချီးမွမ်းကြလော။ဟာလေလုယာ။တကယ်ရှိခရစ်တော်ဖျားဟလာခမည်းတော်ဖျားကိုအလိုဆောင်ပြီးတော့ချီးမွမ်းတဲ့အရှင်။ဒီကနေ့ကျွန်တော်ကအဲဒီအလိုဆောင်တဲ့ထိုအရှင်ကိုကျွန်တော်ကချီးမွမ်းတော်ယေရှုခရစ်တော်ဘုရားချီးမွမ်းခြင်းကိုဥဆောင်တော်သူတော်ခရစ်တော်ရှိတဲ့သူယေရှုခရစ်တော်ဘုရားရှိတဲ့သူရဲ့တတ္တာမှာချီးမွမ်းခြင်းမျိုးရှိတယ်ပေါလုသီလကြီးကြီးရိုက်ပြီးထောင်ထဲမှာထည့်တာတကိုယ်လုံးကိုချုပ်ထားတာဒါပေမဲ့သူတို့နှလုံးသားထဲမှာတကယ်ယေရှုရှိတော့ချီးမွမ်းတာထောင်တကားပွင့်ထွက်တော့တော်ခရစ်တော်သည်ချီးမွမ်းခြင်းကိုဥဆောင်တော်အရှင်ဖြစ်တယ်ညှိတွန်းခြင်းကိုဥဆောင်တဲ့ဘုရားမဟုတ်ဆိုရင်ခြင်းတဲမှာရှိနေတဲ့အရှင်မဟုတ်ဘူးချီးမွမ်းခြင်းကိုဥဆောင်တော်သူအဲ့တော့တင့်ထဲမှာတကယ်ရှုရှင်ရင်တင့်ထဲမှာချီးမွမ်းခြင်းတွေဘာဖြစ်လဲရှိနေမယ်ဆိုတာဟိုတော့ဖော်ပြတင့်ထဲမှာတကယ်ရှုမရှိဘူးချားရာတွေရှိရင်ညှိတွန်းခြင်းတွေအံသွားခဲကြိတ်ခြင်းတွေမီတွန်တောက်တီးခြင်းတွေရှိမယ်နောက်ဒီကနေ့ကျွန်တော်ထဲမှာဘာရှိသလဲစဉ်းစားမှဖြစ်တယ်နောက်ဒီကနေ့ဆာလံကျမ်းကတော့ပြောပါတယ်တကယ်ရှုခရစ်တော် ਨੇ ပတ်သက်ပြီးသူချက်ခုနှစ်ချက်ပြောထားတယ်နံပါတ်1သခင်ယေရှုခရစ်တော်ကိုဘာလို့ပြောထားလဲကောင်းကြီးခံတော်သူသခင်ယေရှုခရစ်တော်သင်ထဲမှာရရင်သင်ပါရမလဲကောင်းကြီးခံခြင်းကိုသင်ရမယ်မိတ်ဆွေနံပါတ်2စာလံကျမ်းကဘလို့ထပ်ညွှန်းလဲသခင်ယေရှုခရစ်တော်ကိုဖယားသားတော်ဖယားသားတော်ယေရှုခရစ်တော်ရတိုင်းရင်သင်စိုးရင်ကြမလို့သူတာဝန်ယူမယ်သာဝရသက်ရတယ်နံပါတ်3သခင်ယေရှုကိုဘာနဲ့ညွှန်းထားလဲစာလံကျမ်းအသေးခံတော်သူသခင်ယေရှုအသေးခံပြီးထမြောက်ခြင်းကိုယုံထားတော်သူတို့သာဝရကောင်းစားခြင်းရှိတယ်တောင်အသေးခံတဲ့ထိုးရှင်ကိုယုံထားသောသူဖြစ်ရမယ်။နံပါတ်4ဆာလံကျမ်းမှာသခင်ရှုဘာထပ်ညွှန်းထားလဲ။ထားမြောက်သောသူ။ထားမြောက်တဲ့ရှင်ကိုရထားရင်ကောင်းကင်အိမ်မှာကျွန်တော်အစင်မြဲပါဖြစ်လေ။ဝမ်းမြောက်စွာနေရမယ်။နံပါတ်5သခင်ရှုဘာညွှန်းထားလဲ။ကြွလာသောသူ။ကြွလာသောအရှင်ကိုကြိုးဆိုရင်တင့်ထင်းမှာရှိတဲ့ပြဿနာတွေကလွတ်မြောက်ခြင်း။ဘာတိမဲကြိုးဆိုတာကမ်းတာကနေမြင်သွားတယ်။ဇက်ကဲကြိုးဆိုတာလူမုန်းခံတဲ့ဘဝကနေလူချစ်ခံတဲ့ဘဝဖြစ်သွားတယ်။ရခက်ကြိုးဆိုလိုက်တာအသက်တာပြောင်းလဲပြီသူ့ရဲ့အတိတ်အလုဟောင်းဖះမကြိုက်တာမလုပ်ဘဲနဲ့အသက်တာသစ်ဖြစ်တဲ့ပြင်သူ့အိမ်လုံခြုံသွားတယ်။ဟောကြွလာတဲ့အရှင်ကိုသူကြိုးဆိုလို့နောက်ဒီကနေ့ကျွန်တော်ကြွလာတော့အရှင်ကိုကြိုးဆိုရမယ်။နံပါတ်6ကတော့ဗာလေအုပ်ဆိုးသောသူအုပ်ဆိုးတဲ့ဖះကိုနေရာပေးထား။နံပါတ်9နောက်ဆုံးကတော့ဗာလေလေချီးမွမ်းခြင်းကိုကောင်းဆောင်သူကျွန်တော်ထဲမှာထိုးရှင်ရှိချီးမွမ်းခြင်းရှိတဲ့ထိုးရှင်အားဖြင့်ကျွန်တော်ဝမ်းမြောက်ခြင်းခံစားရမှာဖြစ်တယ်မိတ်ဆွေ။တောင်ဒီနေ့ထိုးရှင်ရှိတဲ့တတားနဲ့အသက်ရှင်လျက်ထိုးရှင်အားဖြင့်ဝမ်းမြောက်ခြင်းငြိမ်သက်ခြင်းကိုရနေတော်သူများဖြစ်ပါစေလို့အားပေးရင်နောက်ဆုံးဥမာလေးတစ်ခုပြောပြီးငုံချုပ်ချင်ပါ रे ။ဒါကတော့ကဒီစသင်ချောင်းတစ်ခုမှာပေါ့ခလေးမြောက်ကအကြီးကြီးရံဖြစ်ကြတယ်။အဲ့ချိန်မှာပဲဆရာမရောက်လာပြီးအဲ့ခလေးမြောက်ကိုရန်ဖြစ်တဲ့ကြောင့်ချက်ချင်းခွဲလိုက်ပြီးတော့အတန်းသာအားလုံးကိုလည်းစုတယ်ဆရာမအိုက်ကလေးနောက်ကိုလည်းစုတယ်
subi dek ama di siapa tengah sapi dek. Keh, minu bahagi sa jang cemeh abi jam je lelom dek. Kami minu uma abi me. Cemeh siapa gatu itu ku julai dek. Eri gatu itu ku siapa thaum abia ke kelidiau jam je dek kelidiau ku. Tiap ku bebas cemah thar, tiap ku nyabat cemah thar. Tapi gatu siapa dek thaum abia lai. Tiap thaum abia lai dek ama nyabat cemah tiap ku mih dek mih bahmi an leh dek. Nyawa jangan kelihatan macam ni, amai ni ni, katu mah amai amai yang tukar. Aje mah bebas jangan kelihatan macam ni, main katu mah bahm ni ni, ari kelihatan macam ni, apa yang yang ni ni. Macam ni so katu ah, nyawa mah amai yang tukar ni, bebas mah apa yang tukar. Kuba kah kelihatan apa ni, ha amai yang ni ni, kuba kah kelihatan apa ni, apa yang ni ni. Ha aje mah ni yang biasa macam ni jauh. Udah aku apa, ha ha amai yang ni ni, ha ha apa yang ni ni, ha. Oh siapa apa orang kena ni, kena ni. Minum pinya pi, kawan minum teh jam sih ni dek, kena ni. Nyawa dia apa ni leh, amai ni leh. Bebek dia apa ni leh, apsiu ni leh. Kau tuh tahu biasa. Aje mami ayam ni aku, ke? Minum ni apa ni apa cai? Cai mami nyawa kau keliru, bebek cuci kau ni. Bebek kau keliru, nyawa bu lagi. Bu bi ayam lobe lemah tahu naro. Bebek kau keliru, nyawa leh aku tu mian mami, apa mian leh, amai mian ho. Aduh mire, apa mian leh? Orang orang hubah mana tu ciri apa cium yang dara, aku memang yang awi, tapi mana memang jauh ni lah. Amem yang marai, pun nyapa mana pertama amem yang dara kelia bebas jauh do, tu mire mire bab ni le, apa cium yang marai, aduh jam sih saja om ciri, pasui ciri lagi, niya suci lagi, niya suci lagi. Orang orang ni naro ha, wah me dia apa cium, wah me dia apa cium ni ha, cah ni jauh. Dia le, amai mienu amai biola, wah le, piu mienu piu biola ni, cah ni ya. Tapi tu ni awak ni awak suci lagi do. Oh, macam hutia aku guna amai biola tu amai mienu amai orang tu dua pak dua bi. Wah le, balo piu awak ni, ha tu piu mienu piu awak ni lah, tiga bi. Jilu mienu balo awak ni, ni awak suci le. Oh, dama kanzar dah doa, kanzar doa. Ngatu ni amazu ngabelu mian mle, ngatu ni amazu belu tuh mle, ngatu lomyo doka jauh ni ye, ngawo pelak jigoe mle, kan zata gora. Siapa piara ide ubah, keliri alung tu boja, ek keliri ni awal le, tu boh bau doai. Kuthenari semua orang ni a cina do, kan zata doai. Tapi ni loga ima. Tiap ni hari shopio ni mesa. Doka jauh ke tu? Kau doka jauh bima tu ni ama kau kan zapi tay. Tu sahaja liru, bijen si, si dawi kuni pita lari. Akak kepje ni liru tu ni ama kau doa biru kan zapi tay. Oh tu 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 lunga si deka ngah opalau kan zale, cuit dalar, pita lari. Nah leh dalah, sah nah dalah. Bajang ni, ni apa yang mesti lagi? Ni apa yang orang ha ngah bermana, ngah bermana, luka tuan ni lah. Tapi doka jauh dia tu dia nama tuan ni mah, oh doka jauh lah. Tapi engkau dah hard lu baik sahala, ni apa yang jiran tu bawa tuan. Tadi ni, tapi syukur doa pia, kau ngiha ni jenuh si ni apa yang mesti lari pia. Lu tahu, cek long lu. Niat biang bi lagi le biau, cenderu ga tu tuan le kau kem biang ya bu, cenderu la suai kore biau, era gu cenderu wan miao suai, lakhan thaye kau kem gu cenderu tani samyang ya mampir deh, tau ni ni kau ni ani niat biang bi lagi le biau gu, cenderu wan miao suai, cuzul le tu sini tuala jawa su, jana tu yap cenderu dah, piat ke kau jipi bazi, cenderu na panjang ni. Memang sanoji, jadi lihat aku cerutu yang itu semua macam ni. Nampak channel channel itu cerutu yang ini satu awam macam apa ni? Jisuh kawan itu tu alungu piad kita tu kaumji pibazi. Sutang jawab piad kita jisuh itu alung kaumji pide. Macam mana dunia macam apa bazi? Kakek yang lumia bazi, tukar si yang tukar lega pile bazi. Memang pide pide lama ni kalau lama ni cik jari, memang perintah alungu kaumji pibazi. Atau tu. Jadi moni cakap dia anggap uang su kaum cipi bayi. Jadi ti korotamun judo pia.
ตัชชีเรก้องจีจ้ํามาเรก้องจีเนี่ยปายิปาสนิเตบงหนอวนซาบิเมจัชชีเรตาตมีเมียเนี่ยมิตาสุโกก้องจีไปบาอังเกตัตตาชีโตตัตตาเนี่ยปายิปาอัจฉะเพียงอันติสมินตาท้องยะนี่พยาธิเขช 그러ဘောမှာတာပြီးတက်ရောက်စီပါကောထုတ်ဖြစ်တာဖြစ်တဲ့ကုညာလင်းထွန်းရဲ့တတ္တလုတ်ဒီအစီပီစီလေးတမိမဆန်ဒီထွန်းရဲ့ကမိသားစုများအားလုံးပေါ်ကောင်းချီးပေးပါအထူးဖြစ်ပါဗျာယနေ့မွနီရှင်ဖြစ်တဲ့ဒေါက်တာဆွေစင်တော်ကောင်းချီးပေးပါလေးဆက်ချောင်းနေတိဖျားတာဝင်ကြည့်သလိုဒါမင်းနဲ့ပေါင်းများစွာတာဝင်ယူလျက်ကောင်းချီးနေနဲ့ပါရပါတချို့မွနီကြောက်ရောက်ပြီမဲ့ကျွန်တော်နာမည်မဖော်ပြပြီမဲ့မွနီ
အဖဖျားဖျားရဲ့လက်တော်ဒီမွေးနေ့ရှင်ကိုကာလဆင်းမြဲဆောင်ထိန်တော်မူပါအဖဖျားသခင်သူဖြစ်ဒီကနေ့မင်္ဂလာနှစ်ပတ်လည်ကြောက်တော်သူများအားလုံးကိုလည်းကောင်းချီးပေးပါရယ်ဖျားသခင်အိမ်တော်စုတည်တည်ကောင်းချီးပေးပါရယ်အနော်နော်ဆေးနဲ့တကွမိသားစုများကောင်းချီးပေးပါ၏ခင်မွန်းတဲ့သမီးငယ်ဗစ်တိုးရီယာမှာစနေတိုင်းနောက်ဘက်တော်နားထောင်ခြင်းကြောင့်ဤမိခင်ဒီအနှောင်းအဖြစ်မိသားစုကောင်းကြီးတွေခံစားရပါစေ။ဖခင်ရဲ့လက်တော်သာ၍ကွယ်ကာဆောက်မခြင်းတက်ရောက်ပါစေ။သင်တော်ရဲ့မှုတော်မြတ်တော်ပါဝင်သူတည်တည်ပေါ်မှာကောင်းကြီးပေးပါရစေ။သူသည်ဆမတ်တော်ဆွေဆွေသိန်းနဲ့တကွခင်မွန်းတဲ့ဖြစ်တဲ့ဆရာကြီးဒေါက်တာအောင်ထွန်းသက်နဲ့မိသားစုများကောင်းကြီးပေးပါ။သမီးငယ်မဆအားလုံးပေါ်မှာကောင်းကြီးပေးပါ။ဒီကနေ့အားလုံးကိုကျွန်တော်တို့ဆုတောင်းကောင်းကြီးပေးသလိုကျွန်တော်နာမည်မဖော်ပြပေမယ့်ချီးရှုနေသောသူတွေရဲ့မိသားစုအိမ်တော်စုလိုက်ကိုကောင်းကြီးပေးတယ်လောကချက်တွေဖြည့်ဆည်းပြီးတော့မူပါမွန်နေတော်ချိန်ကာလမှာဝမ်းမြောက်ခြင်းကောင်းကြီးတွေတက်ရောက်စေပါမြန်မာပြည်နဲ့တကွာလုံးကနေချီးရှုနေတော်သူများယောဂကင်းပါစေဒုက္ခကင်းဝေးပါစေတောကတွေကင်းဝေးပါစေဘေးဥပါဒ်တွေကင်းဝေးစေလျက်ခရော့လက်တော်ကာကွယ်ဆောင်ထိန်ပါအန်တီထားနေတကွာမဝါမဆိုးမမင်းတို့မဆမိသားစုတည်တည်ကောင်းကြီးပြီးလျက်ဖခင်ရဲ့လက်တော်သည်အွန်လိုင်းပရိသတ်များနဲ့အားလုံးကိုယနေ့မှစမကုန်မခန့်နိုင်တဲ့ကောင်းကြီးတက်ရောက်စေပါမိအကြောင်းနာနာတကူရှင်ခမည်းတော်သားတော်သရှင်သောဝိညာဉ်တော်သုံးပါးတို့ဖျားထားတော်ပါမှာပြေဝဆုံနေတဲ့ကောင်းကြီးတို့သည်အွန်လိုင်းပရိသတ်များနဲ့တကွသက်ဆိုင်သူအိမ်သူအိမ်သားများမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလဆင်းမြဲကောင်းကြီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေတော်အာမင်ကျေးဇူးတင်ပါတယ်ကျေးဇူးခွန်အားယူတော်သူအားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all Thank you.